Hello guys and girls, it's me wife Okulo again from www.sunnydakota.com. Okay, today general rundown so fashion the class to cook on Lila. Rundown so class or run a fashion okay class to record a major fashion look like run a fashion lila like a scanner time a scanner don't know method job balole scanner in polo de lower run down lay but I don't know method run down in polo water sorry import import Violet Java dot UTI UTI and UT dot no sound scanner don't know S E and E S scanner your semicolon a bit. Good no scanner domala run and domala run and domala I N D U M run and good run now in Bolo run out the Rubalo beam the general damu to Rude P a Muria run and a better to Moma Chowti damu P tone with him didn't it only got Chowlo Pim to win a dead chow quantum or did Chow lead don't who dig on a Chowti number there number Madunia number you general P season majority never do Pito with it. Season majority never do Pito G. Run down the water. Betima Domule or Gengazaro or Mamien Gainu Barolumi Brugalis, where Kajandua, you know, run a set to be beat up. Beat it is Japan with the Mario Yare. Okay, gear. Usado Maro. Scanna Walu with a scanna in Polo Bua and Balawale. Scanna object is harder. Who are running in Polo like that or party family? Random object is harmony. Wow, don't like random beat up. Do it down, Mojo Blue Beamle. Chide demo video ya ko chano ruwa okay IMPUT import lo ba dam name pe lai me pi lo tu ye random import object random object phit de import ye demo ko chano ruwa new random random lo pe lai me scanner long wa lo be a lo tu tu be random ne scanner be kwa ra okay aku ya bi random ya bi to chano variable aku ti saung me int integer type variable count ya counter lo name pe lai me result lo name pe lai me resund result lo name pe lai me semicolon kan me pi lo If you don't know, I ask my okay. If you don't know, you know, the damn line wall, my damn line was kind of what damn line wall. I'll be the goose. It was salon to look like I did. My ask my DM system. DM BIND print lines. So you know, enter a number of ENT, enter number. You know, yeah, there. The DB, I'm a good little DM video. The car, you know, if you told me, if you dream of people, if you told you, yeah, yeah, okay. Blue yellow, you know, yeah, man. And input group here to me input dot and ext next int by the integer data I don't know your parameter I'm not but loud it demo low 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 channel don't you need to let don't you need to tell you that don't you need to say it okay general don't you need to say it to say you rely on them don't you need to go to the cool you rely on them go to know what don't you need to control you may not follow you rely on them being general a demo the general result with variable at the resund result result with you know, my multi game variable if it is out of city software on a hotel man but the mood him on your own take on a connected demo don't ya take on a connected demo tell him out a chain you can approve of ya that they're gonna don't be a connected demo the connect the chain connected a chain you will be enough you know okay being you know our system upload events of here and the print line and violent if you told my isund result if you told me and go to a semicolon can like okay ချင်းရ ဖြည့်ထုတ်လို့ရပါကြီးကျွန်တော်ဘာလုပ်လဲ random import လုပ်တယ်ပြီးတော့ random import လုပ်တာ random object တစ်ခုတိဆောက်တယ်အဲ့ random object ရဲ့ demo new random parentheses လို့ပေးတယ်ပြီးတော့ variable တစ်ခုတိဆောက်တယ်အဲ့ variable demo မရှိသေးဘူးပြီးတော့အဲ့ variable အခုမှနောက်တစ်ဆင့်မှာတော့ variable demo တွေကိုကျွန်တော်တို့ import next line ဆိုပြီးတော့အဖြေတစ်ခုရိုက်ထည့်တယ်အဲ့အဖြေတစ်ခုကပုံမှန်အဖြေပြည့်တက်စီရခေါ်တာအခုတော့ကျွန်တော်ပြည့်တက်စီရမခေါ်ဘဲနဲ့ဘာလုပ်လိုက်လဲဒီ parentheses ထဲမှာအလွတ်မထားဘဲနဲ့ demo တစ်ခုရိုက်ထည့်ပေးလိုက်တယ်အဲ့ demo ကိုကျွန်တော်တို့ကဘာလုပ်မလဲ random asset လုပ်မယ်အဲ့ demo ကပါတယ်တုံညာအနေခွန်အထိအာခွန်အချိတုံညာအနေခွန်အထိခွန်အထိဆိုတဲ့ demo ကိုအာဘယ်လိုလုပ်မလဲအာ random asset လုပ်မယ်အဖြေထုတ်ပေးမှာပါဗျာနောက်အခုဖြေထုတ်ပေးကြည့်မယ်ကျွန်တော်တို့ run နဲ့ပြီးတော့ java console run နဲ့သုံးတယ်အဖြေကဘာလို့သုံးရနေလဲကျွန်တော်တို့တုံညာနေပြီးတော့ခွန်အထိကိုရှိတဲ့ demo တွေကတမိုးတစ်ခုကိုပဲအဖြေထုတ်ပေးရတူကဘာကြောင့်လဲကျွန်တော်တို့တစ်ချိန်ပဲ run ထားလို့လေနော်အခုပြန်ကြည့်ကြည့်မယ်တုံညာနေခွန်အထိကိုနောက်ထပ် random asset run ကြည့်မယ်ပြီးတော့အဖြေထုတ်ကြည့်မယ်လေးတယ်အခုတစ်ခေါက်ကြတော့ဘာလဲကျွန်တော်အခေါက်တစ်ချိန်နဲ့ချိန်မတူတက်ကနေပြီးတော့ခွန်အထိတူကတုံညာကြိုက်တဲ့အဖြေထုတ်ပေးနေမှာအခုလေးနော်ကျွန်တော်တို့ဒီမှာနောက်တစ်ခေါက်ပြန် run ကြည့်လိုက်ရင်အော် run ပြီးသွားပြီ okay very quick ဒါဆိုရင်ပြန် run ကြည့်လိုက်ဒါဆိုရင်လေးပဲ okay ခဏလေးပြန် run မယ်နောက်တစ်ခေါက်နောက်တစ်ခေါက်ပြန် run ပြီးတော့ကြည့်ကြည့်မယ်တုံညာဖြစ်သွားပြီ okay good နောက်တစ်ခေါက်ပြန် run မယ် run ပြီးတော့ကြည့်ကြည့်မယ်ကြည့်ကြည့်ခါကျရင်တုံညာပဲနောက်တစ်ခေါက်ပြန် run လိုက်မယ် run ပြီးတော့ကြည့်ကြည့်လိုက်ဒါဆိုရင်လေးပြန်ဖြစ်နေပြီโอเคဒီလိုမတူညီတဲ့ခဏတော့1 2 3 4 5 6ခွန်ဆိုပြီးတော့
အစင်လိုက်မကြဘူးညာကျွန်တော်တို့ထုတ်ပေးတဲ့အဖြေညာအဲ့လိုတုံးတယ်အခုကကျွန်တော်တို့တလုံးပဲထုတ်ပေးတယ်ကျွန်တော်တို့အခုတလုံးပဲထုတ်ပေးခြင်းတာမဟုတ်ဒီတစ်ကနေပြီးခွန်ဒီကြိုက်ခုနှစ်လုံးလုံးထုတ်ပေးခြင်းတယ်ဒါဆိုဘယ်လိုလုပ်မလဲဒါဆိုလွယ်ပါကျွန်တော်တို့လေ့လာခဲ့တဲ့ for loop ကိုတုံးမယ် for အခုက form for variable ကိုတည်ဆောက်မယ် integer နာမည်ကို counter လို့ပေးလိုက်မယ်သူ့ရဲ့ demo 1လို့ပေးလိုက်မယ် okay အဲ့တော့နောက်ခု counter က last than or is equal to 10 10အောက်ငယ်ငယ်မငယ်10နဲ့ညီတဲ့အချိန်ထိအလုပ်လုပ်မယ်ပြီးတော့ counter ကဘယ်လို increment နဲ့အလုပ်လုပ်မလဲဆိုတော့တစ်ပေါင်းပေါင်းထည့်တော့မယ်C1D ရကောင်းတာ okay okay အဲ BY အဲ့ဒါကိုကျွန်တော် for loop ထဲထည့်ရမှာဖြစ်တဲ့ parenthesis of calibrate ကလောက်လိုက်ပြီးရင်ဒီကောင်ကိုအစောကကျွန်တော်ရေးခဲ့တဲ့အာ runner asset ရဲ့ new ကို for loop ထဲမှာရှိတဲ့ calibrate ထဲမှာထည့်ရမယ်ပြီးရင်ကျွန်တော်တို့ဘာလို့အောင်မလဲဆိုတော့အာ flux ဒါလေးထည့်ပြလိုက် double quote okay ပြီးရင် run ကြည့်လိုက်မှာကျွန်တော်တို့ဘာအဖြေရမလဲလို့ run နဲ့အဖြေက5 1 2 3 blah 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 နော်5 2 5 1 5 4 1 3 2 4ဆိုပြီးအဖြေရတယ်။အဲ့တော့ကျွန်တော်အဖြေထုတ်ချင်တယ်ဘလို့လဲတက်ကနေပြီးတော့ဟောခွန်အထိလေးနော်။အခုကဘယ်ကနေလာနေလဲ3ညကနေစလာနေ။ဘာကြောင့်လဲ။စတင်မှတ်ကိုကျွန်တော်က3ညလို့ယူထားလို့ programming file ကစတင်မှတ်ကိုတစ်ဖြစ်ချင်ဒီမှာတစ်ရေးပြီးတော့အပေါင်းလက္ခဏာနှိပ်လိုက်။ဒါဆိုရင်စတင်မှတ်တစ်ဖြစ်တဲ့ import ရဲ့စတင်မှတ်ဖြစ်တဲ့3ညကိုကျွန်တော်တစ်ပေါင်းထည့်ပေးလိမ့်မယ်။အဲ့ဒါဆိုရင်စတင်မှတ်က3ညကိုတစ်ပေါင်းတော့တစ်ဖြစ်သွားမယ်။အဲ့ဒါဆို3ညမပါတော့ဘူး။1 1 3 5 6 9အားလုံး1 1 3 5 6 9ပါတယ်။တံပိုးတွေရတယ်ကျွန်တော်တို့မယူရတဲ့တံပိုးတွေဖြစ်ထွက်လာတယ်ဘလို့လဲအစီအစဉ်မကျတဲ့တံပိုးတွေထွက်လာတယ်ဒါကတော့ကျွန်တော်တို့အတိအကျဖြစ်အောင်လုပ်ထားတာဘာကြောင့်လဲဒီမှာ random asset ကိုတုံးတာ random ကို import လုပ်တယ် random ပြန်တုံးထားတယ် okay good okay ဒီတင်ငန်းတာနည်းနည်းရှုပ်သွားမယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အစားနေပြီးတော့အဆုံးအထိတစ်ခေါက်ပြန်သွားပေးမယ်ဒီရင်တော့ကျွန်တော်တို့ဘာလုပ်လဲ random import လုပ်တယ်ဘာကြောင့်လဲကျွန်တော်တို့အခုတုံးမဲ့ program မှာတံပိုးတွေဖြည့်ထုတ်မယ်ခဏတံပိုးဖြည့်ထုတ်မယ်ကနေတံမိုးဖြည့်ထုတ်တဲ့ခါကျရင်အဲ့ကနေတံမိုးကိုအရှင်လိုက်ဖြည့်မထုတ်ခြင်းဘူးတက်ကနေပြီးတော့ခုနှစ်အထိဆိုခုနှစ်အထိဖြည့်ထုတ်မှသူ1 1 3 4 5 6 9လုံးဖြည့်မထုတ်ခြင်းဘူးကျွန်တော်တို့ကတက်ကနေကြခုနှစ်အထိဖြည့်ထုတ်ရင်9 3 1 2 1 2 4 5အဲ့လိုမျိုးအစီအစဉ်မကျတဲ့တံမိုးတွေကိုဖြည့်ထုတ်ခြင်းနဲ့ဒါကြောင့်လို့အစီအစဉ်မကျတဲ့တံမိုးတွေကိုဖြည့်ထုတ်ရမှာအသုံးဝင်တဲ့ random ဆိုတဲ့ class တစ်ခုကို import လုပ်မယ် import လုပ်ဖို့တော့ scanner ကို import လုပ်တယ်လို့ပဲ import လို့ရေးလိုက် import import လို့ရေးလိုက်ပြီးရင်ကျွန်တော်ဟို java scanner လုံးဝလို့ပဲ java udin ut ပြီးတော့ scanner ရေးတယ်အခုကကျွန်တော် random ကိုသူ class ကိုယူမှဖြစ်တဲ့အတွက် random လို့ရေးပေးလိုက် semicolon ပြီးတော့ကျွန်တော်ဘာလုပ်မလဲအာ random object ကိုတည်ဆောက်မယ် random scanner လုံးဝလို့ပဲ scanner import လုပ်ပြီးရင် scanner object တည်ဆောက်တယ်အခုက random import လုပ်တဲ့အတွက်ကြောင့် random random object ကိုတည်ဆောက်မယ်ဒီမှာ ron ဖြစ်နေပုံမှာ random okay random object ကိုကြိုက်တဲ့နာမည်ပေးလိုက်ကျွန်တော် import လို့နာမည်ပေးမယ်သူ့ရဲ့တန်ဖိုးကို new random random လို့ပေးလိုက်မယ်ပြီးရင် parenthesis ထည့်မယ်ဒို့ဆိုပြီးရင် variable တစ်ခုတည်ဆောက်မယ်ဒီ variable အဖြေထုတ်ပေးမဲ့ variable int integer variable type resund results အဖြေကိုမသိသေးဘူးမသိသေးတဲ့ကြောင့် semicolon နဲ့ခံထားတယ်ပြီးတော့ကျွန်တော်ဘာလုပ်မလဲကျွန်တော် random asset လို့လုပ်တဲ့တန်ဖိုးကိုလမ်းဟိုထည့်မယ်အဲ့ဒါထည့်တာ next int next int ပြီးတော့တံပိုးကဘယ်လောက်ထည့်ချင်တာကိုတက်ကနေဘယ်လောက်ထိသွားမလဲတက်ကနေခုနှစ်အထိသွားမလဲလို့ထည့်တယ်။ပြီးရင်သူ့ကိုလမ်းပြီးတော့ဘာနဲ့ input နဲ့အုပ်လိုက်မယ်။ input နဲ့အုပ်လိုက်မယ်ဆိုတော့ input input ရလာတဲ့အဲ့တက်ကနေခုနှစ်အထိတံပိုးကိုကျွန်တော်တို့ဘာလုပ်လဲ input သူ့ကိုသုံးလိုက်တယ် input ကဘာဖြစ်နေလဲအမှ random asset ဖြစ်နေတယ်။အဲ့တော့ရလာတဲ့တက်ကနေခုနှစ်အထိတံပိုးကဘာဖြစ်သွားမလဲ random asset value ဖြစ်သွားမယ် random value ဖြစ်သွားမယ် random value ဆိုတာအစီအစဉ်မကျတော့တဲ့တံပိုးဖြစ်သွားမယ်။ဘာကြောင့်လဲဒီမှာ input ထည့်လိုက်တယ် input ကဘာဖြစ်နေလို့လဲ input ကကျွန်တော်တို့ random object ဖြစ်နေလို့ okay good runner object runner ရဲ့အဓိပ္ပာယ်ပါလေ runner ရဲ့အဓိပ္ပာယ်ကခန်းလေးကိုအစီအစဉ်မကျဝင်ပေးတဲ့တဘောခုကျွန်တော်တို့ရဲ့ ISULD ISULD result ဆိုတဲ့ variable တန်ဖိုးကိုဟဲ့ဒီတန်ဖိုးနဲ့ညီရဲလို့လုပ်လိုက်မယ်ဒီမှာကျွန်တော်တို့ runner asset လုပ်ထားတဲ့တန်ဖိုးနဲ့ညီရဲလို့လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ system output လုပ်မယ် asyndm system.out.print line ပြီးတော့ဘလို့ဟို output လုပ်မှာလဲဆို ISULD result ကို output လုပ်မှာပြီးရင် semicolon ခံလိုက်မယ် okay ဒီမှာတခုမှားနေတယ် semicolon ကျန်ခဲ့လို့ okay အခုကျွန်တော်အဖြေထုတ်ကြည့်မယ်အဖြေထုတ်ကြည့်ရင်ပထမတစ်ချိန်ထုတ်တော့400ရတယ် okay နောက်တစ်ချိန် run me အဖြေထုတ်မယ် run me y အဖြေထုတ်တော့900လာတယ်နောက်တစ်ချိန် run me အဖြေထုတ်မယ်200လာတယ် okay အဖြေရတာမတူမှန်တယ်တစ်ခါတစ်ခါဒါပေမဲ့ကျွန်တော်ကခုနှစ်လုံးလုံးမပြအောင်တစ်ချိန်ပဲပြရတာဘာကြောင့်လဲကျွန်တော်တစ်ချိန်ပဲ run လို့ခုနှစ်ချိန်လုံး run ခြင်းနဲ့ဆိုဘယ်လိုလုပ်မလဲကျွန်တော်တို့အခုဒီမှာထည့်လို့ရတဲ့ဖြစ် for loop ထည့်လိုက်မယ်အခုက for ပြီးတော့ for loop မှာပါမလဲstarting point ဖြစ်တဲ့ integer cund ရ counter starting point ဒါ starting point เนาะပြီးတော့တက်ကနေစမယ်ပြီးတော့ ending point ကကျတော့ cund ရ counter is equal to
or less than or is equal to the data so much the counter sweep variable tick ka sa yin me pi change thi le so ai counter sweep variable the set out nge de di to mho to set ne ni de di da so yin pi lo ja lo jnaw lo auto increment sa yin me cun di ya counter is equal or counter plus plus counter plus plus so ba le tick si the bi yi wa me pi lo jnaw carry bracket phwin me pi lo ha ri au ma carry bracket la pai me so ma yi ke de process tambo no ku ro for do ne jnaw lo loop in lo lai da looping load ဆိုတာ ဘာလဲ တော့ အချိန် များ ရေ ဖြစ် တတ် တယ် ပေါ့ ဗျာ ဆုံးမ ကျွန်တော်တို့ တစ် ချိန် ပဲ ရေ မလား အခု က စက် တိုက် ရေ ဖြစ် တယ် ဘယ် အချိန် ထိ လဲ မရေ မနား ရေ လိုက် တယ် 30 အောင် ငယ် တဲ့ အထိ အခု ကျွန်တော် အဖြေ တော့ ထုတ် ကြည့် အောင် ကျွန်တော် okay ကဲ ဒီ မှာ အချိန် 10 အချိန် ထုတ် ပေး ပြီ 1 2 3 4 1 4 1 3 4 2 4 3 4 5 တက် တယ် အဖြေ က အမ ကျွန်တော် လိုချင် အဖြေ က အဲ့ အဖြေ မဟုတ် ဘယ်လို အဖြေ လဲ ကျွန်တော် ယူ ရင် အဖြေ က တက် ကနေ စားရ အဖြေ အခု က အဖြေ မှာ 3 ညာ ကြီး ပါ တယ် 3 ညာ ကြီး ပါ တယ် ကျွန်တော် တက် ကနေ စားရ အဖြေ ရ အောင် လို့ ကျွန်တော် auto increment မှာ တင် ခဲ့ တဲ့ ဒီတိုင်း 1 plus 2 2 ရေးလိုက်မယ်ရေးပြီး ပြန် ပြီးတော့ run လိုက်မယ်ဒါဆိုရင်ကျွန်တော်တို့ အဖြေက 3 ညမပါ တော့ ဘဲနဲ့ 4 6 ခွန် bla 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 ဆိုပြီးတော့ ခွန် အထိ အဖြေတွေကို ထုတ် ပေးတယ် တန်ဖိုး တွေက အစင် လိုက် မကြ ဘဲ နဲ့ random တန်ဖိုး တွေ ဖြစ်နေ ဘာကြောင့် လဲ ကျွန်တော်တို့ random ဆိုတဲ့ import method ကို random ဆိုတဲ့ class ကို import method နဲ့ ခေါ် ယူပြီးတော့ သုံး ထားလို့ okay ဒါဒီလောက်ပဲ ဒါပေမဲ့ တချို့ တွေက ဒီ နောက်မှာ reserve plus ဆိုပြီးတော့ ဒီ နောက်မှာ semi double colon နှစ် ခု ထည့် တယ် ဒါကတော့ ရင်းနှီး အမှန် ပဲ message လဲထည့်ပေးပါ reset နောက်မှာ plugs double go okay ကျွန်တော်တခြားလေးနောက်ဆုံးအချိန် ပြန်ပြောပြမယ် အရင်ဆုံးပါလို့လဲ ကျွန်တော်တို့ လုပ်မဲ့ program ကတန်ဖိုးတွေကို ဟိုကျွန်တော်တို့ လုပ်မဲ့ program ကဂဏန်းတန်ဖိုးတွေကို အစီအစဉ် မကြဘဲနဲ့ အဖြေထုတ်ပေးစီရင်လား ဘာကြောင့်လဲ ကျွန်တော်တို့က နောက်ပိုင်းညာရင် gain ကြီးဆွဲလာမယ် gain ကြီးဆွဲလာတဲ့ခါကျရင် အများကြီးမှန်နေတဲ့ gain ဆိုပြိတ္တကကစားရတာပြင်းသွားမယ် အဲကြောင့်မလို့ ပြိတ္တကို ခံမှန်းရမယ် ရန်တမ်းပြီးလုပ်ရတဲ့ အခြေအနေမျိုးတွေ ဖြစ်အောင်လို့ ကျွန်တော်တို့က random asset တွေ လုပ်ဝင်မယ် တန်ဖိုးတွေကို မညီအောင် လုပ်ပေးလိုက်မယ် okay တန်ဖိုးတွေကိုမညီအောင်လုပ်ပေးဖို့အတွက်ဆိုရိုးရိုးလုပ်လို့မရဘူး ကျွန်တော်တို့က တန်ဖိုးတွေကိုမညီအောင်လုပ်ပေးဖို့အတွက် java မှာ tidan ရှိတယ် random class ဆိုတာရှိတယ် အဲ့ဒီ random class ကိုတုံးပြီးတော့ ကျွန်တော်တို့က အလုပ်လုပ်ရမယ် ဒါကြောင့်မလို့ ပထမဆုံးစာကြောင်းမှာ ကျွန်တော်တို့ဘာလုပ်လိုက်လဲ random class ကိုလမ်းပြီးတော့ import လုပ်လိုက်တယ် import လုပ်ပြီးတော့ scanner class တုန်းက ကျွန်တော်တို့ သင်ခဲ့တဲ့ အတိုင်းပဲ random class ကို import လုပ်ပြီးရင် random object တိဆောက်ရတယ် ကျွန်တော်တို့ random object ကို import လို့ name ပေးလိုက်တယ် ပြီးတော့ကျွန်တော်သူ့ရဲ့ တန်ဖိုးကို new random လို့တန်ဖိုးပေးလိုက်တယ် အဲ့ဒီမှာကျွန်တော်တို့ variable edit တစ်ခုတိဆောက်တယ် okay reset ဆိုတဲ့ variable ပဲ အဲ့တန်ဖိုးကိုကျွန်တော်တို့မသိသေးဘူး ဒီမှာတော့ကျွန်တော်တို့သိလာအောင်လုပ်လိုက်တယ်ဘယ်လိုလဲတဲ့ reset is equal to 1 plus import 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 ကို tick ပေါင်းမယ်တဲ့ ဘယ် import ရဲ့တန်ဖိုးကျွန်တော်တို့မသိသေးဘူး ဘယ်လို tick ပေါင်းမှာလဲ ဆိုတော့ import က next integer 7 နဲ့ တိုးနေတာက tick ကစပြီးတော့ 9 ठी 9 ချိန်လို့ ပြောတာဗျာ ဒါပေမဲ့ tick ကမစဘူး 9 ချိန် ဆိုတော့ အချိန်ယူတွေ့နေယူရရင် 3 ရာ number 3 အမှတ်စဉ် 9 အထိပေါ့ဗျာ နော် အချိန်ယူ 9 ချိန် အချိန်ယူ 9 ချိန် အမှတ်စဉ် နဲ့တွက်ကြည့်ရင် 3 ရာ အစားရမယ်ဆိုရင် 3 ရာ 1 2 3 4 5 6 6 ချိန်ပဲရှိအောင်ပေါ့နော် okay အဲ့ဒီ 6 ချိန်လုံးမယ် ဒါပေမဲ့ ကျွန်တော်တို့က 3 ရာ အစားမြည်တဲ့ 9 ချိန်ကိုဖြစ်စေချင်တယ် ဒါကြောင့်မလို့ရှိမှာ 1 plus 1 ထည့်ထားတယ် အဲ့တော့ ပထမစတင် map ကို 3 ရာ မထားတော့ဘဲနဲ့ 3 ရာကို 1 နဲ့ပေါင်းထည့်လိုက်တယ် ဒါဆိုရင် 1 ကစပါတယ် 1 ကနေပြီးတော့ 9 အထိ အဲ့ဒီတန်ဖိုးကို ကျွန်တော်တို့ကဒီမှာလာပြီးတော့ system output လုပ်တယ် system output လုပ်ပြီးတော့ for loop ကိုတုံးတယ် for loop ကိုတုံးပြီးတော့ အဲ့တန်ဖိုး 10 ချိန် 10 ချိန် run pace ကိုကျွန်တော်တို့ပြောလိုက်တယ် ပြီးတော့ကျွန်တော်တို့ run ထည့်လိုက်တယ် run လိုက်တော့ အဖြေက 1 2 3 4 5 6 7 9 10 10 ချိန် run ပြီးတယ် ပြီးတော့ကျွန်တော်တို့ လိုချင်တဲ့ အတိုင်းပဲ အစီအစဉ် မကြတဲ့ တန်ဖိုးတွေကို အဖြေထုတ်ပေးတယ် ဒါကတော့ random access အသုံးပြုနေပါ နည်းနည်း ရှုပ်သွားမယ် ထင်တယ် ဒါပေမဲ့ တကယ်တော့ အဲ့ဒါ တလောက် မရှုပ်ဘူး တော့ လွယ်တယ် ဒီမှာ အရေးကြီးတဲ့ အချက် တစ်ခု တတိ ထားမှာ import ကျွန်တော်တို့ import ရေးထားလိုက် next line next line ဆိုပါလေ တန်ဖိုးကို ရယူတာ ကျွန်တော်တို့ အစားအောင် scanner method မှာတော့ ပြည့်တဲ့ ရိုက်ထည့်တဲ့ တန်ဖိုးကို ရယူတာ အခု ကျွန်တော်တို့ ဘာလုပ်လဲ ပြည့်တဲ့ ရိုက်ထည့်တာကို ပြည့်တဲ့ ရိုက်ထည့်တဲ့ တန်ဖိုးကို မရယူတော့ဘဲနဲ့ ကျွန်တော်တို့ လိုချင်တဲ့ တန်ဖိုးကို ဓာတ်ရိုက် ရေးချလိုက်တယ် 9 ချိန်ကျွန်တော် 9 ချိန် ဘယ်ရက် စရည်မလဲ သူတို့ programming ဘာတဲ့ တွေက 9 ချိန် ဆိုရင် သူတို့ မရေးတတ်ဘူး သူတို့က ဘယ်ရက် စရည်လဲ 3 ညာ ကနေ စရည်တယ် လူတွေက 1 2 3 4 5 6 ပေါ့ ဒါပေမဲ့ programming ဘာတဲ့ တွေက 3 ညာ စရည်တယ် ကျွန်တော်တို့ အဖြေမှာ 3 ညာ ကနေ စမရေးစေချင်တဲ့ အတွက် အဲ့ဒီ 9 ချိန်ကို ရှေ့ဆုံး 2 ချိန်ကို တစ် ပေါင်းထည့်လို့ပြောတော့ ကျွန်တော်တို့က 3 ညာ ကနေ စမရေးတော့မယ်နဲ့ 3 ညာကို 1 နဲ့ပေါင်းလိုက်ပြီး ရလာတဲ့ အဖြေဖြစ်တဲ့ တစ် ကနေ စပြီးတော့ အဖြေ စရည်တယ် တစ် ကနေပြီးတော့ 9 ချိန်ကြီး 9 အထိ အဖြေ စရည် အဖြေ ရည်တာ အဲ့ကနေ ရလာတဲ့ demo ကို reset တယ်ထည့်တယ် ဒါပေမဲ့ အခက်ခဲ ရှိနေ ပါလဲ ဆိုတော့ တစ်လုံး နဲ့ ဆိုရင် ကျွန်တော်တို့ရဲ့ program က တစ်ချိန်မဲ run ပေးတယ် ပုံမှန် အားဖြင့် တစ်ချိန်မှာ မတူညီတဲ့ စလုံး တွေကိုတော့ run ပေးတယ် ကျွန်တော်တို့ runner asset က အောင်မြင်တဲ့ အတွက်ကြောင့် ဒါပေမဲ့ တစ်ချိန်မဲ run ပေးတယ် ကျွန်တော်က အဲ့လို့ မ run ချင်ဘူး အချိန်ချင်း run ပေးစီချင်တယ် အနည်းဆုံး 10 ချိန် run ပေးစီချင်တယ် ဒါကြောင့်မလို့ ကျွန်တော်တို့ ဒီမှာ for loop ကို သုံးပြီးတော့ 10 ချိန် loop run ခိုင်းလိုက်တယ် ဥမာ အချိန် 20 ဆိုရင်လည်း ရတယ် သူက အချိန် 20 ထုတ်ပေးလိမ့်မယ် save လိုက်ပြီးတော့ okay နှိပ်ပြီးရင် run လိုက်
အဲဆိုရင်အချိန်20အဖြစ်ထုတ်ပေးလိမ့်မယ်ကျွန်တော်တို့စီစဉ်ထားတဲ့အတိုင်းပဲအစီအစဉ်မကျတဲ့တန်ဖိုးတွေကိုကျွန်တော်တို့ပရိုဂရမ်ဆွဲထားတဲ့အတိုင်းပဲအစီအစဉ်မကျတဲ့တန်ဖိုးတွေကိုဟိုထုတ်ပေးတယ်စီစဉ်မကျတဲ့တန်ဖိုးတော့တင်းတင်းကြပ်ကြပ်9 6 9 10မဟုတ်ဘူးလို့တက်ကနေပြီးတော့3ဖြစ်ရင်ဖြစ်မယ်5ဖြစ်ရင်ဖြစ်မယ်10ဖြစ်ရင်ဖြစ်မယ်ခွန်ဖြစ်ရင်ဖြစ်မယ်ကြိုက်တဲ့တန်ဖိုးထုတ်ပေးတယ်အဲ့ဒါကိုအစီအစဉ်မကျတဲ့တန်ဖိုးလို့ခေါ်တယ်ဘောပေါက်လားမသိဘူးโอเค good အဒီနေ့ဖို့တော့တရားပဲမရှင်းတာရှင်းကျွန်တော်လမ်းပေးပါမရှင်းတာလည်းရှင်းနိုင်တယ်ဒါပေမဲ့အများကြီးရှင်းနေတယ်ဆိုရင်တော့တိတ်မမှိုက်သေးဘူးအဲ့တော့မရှင်းတာလေးပါလိမ့်ရှင်းလမ်းပေးပါဒါပဲဒီနေ့